Hello. အားလုံးပဲမင်္ဂလာပါ။ကွန်ပျူတာချင်းကတင်ကန်းစာပြန်လဲကျေးဇူးပါတယ်။ဒီတင်ကန်းစာမှာ message တွေကိုကျွန်တော်က Windows 8.1 Pro ကိုဘယ်လိုအသုံးပြုရမလဲဆိုတာသင်ကြားပေးမှာဖြစ်ပါတယ်။ Okay, ကွန်ပျူတာချင်းကတင်ကန်းစာထဲမှာဒီခေါက်လှည့်ကြတာက file extension အကြောင်းပဲဖြစ်ပါတယ်။ file extension တွေကိုကြည့်ပြီးမှ file တွေကိုအမျိုးအစားခွဲခြားလို့ရပါတယ်။အဲ့တော့ file extension တမဟုတ် file type ပေါ့။ပုံမှန်အားဖြင့် file က5မျိုးရှိပါတယ်။ document file ဆိုတာစာရစာတမ်း file ကိုပြောတာဖြစ်ပါတယ်။နောက်တစ်ခုက audio file အတန်နဲ့တီးတန့်စုစည်းထားတဲ့ file ကိုပြောတာဖြစ်ပါတယ်။နောက်ခု video file အတန်နဲ့ရုပ်နဲ့ပေါင်းစပ်ထားတဲ့ file ။နောက်ခု picture file ရုပ်အသေး file ပေါ့နော်။ရုပ်ပုံတွေပဲတီးချက် application file ပေါ့နော်။အသုံးချ file တွေပေါ့။ Okay, file extension တွေကိုခွဲခြားတဲ့အခါမှာကျွန်တော်တို့က file တွေအမျိုးအစားခွဲခြားတဲ့အခါမှာကျွန်တော်တို့ကဘာကိုကြည့်လဲဆိုရင် file extension ကိုကြည့်ရပါတယ်။ file extension ဆိုတာ file တစ်ခုမှာနာမည်ပါမယ်။ file နာမည်ရဲ့အနောက်မှာdot ဆိုပြီးမှစတယ်။အဲ dot ရဲ့အနောက်မှာရှိတဲ့စာလေးတွေဖတ်စာလေးတွေဘာလို့ခေါ်လဲဆိုတော့ file extension လို့ခေါ်တာဖြစ်ပါတယ်။အဲ့တော့ပထမဆုံး document file နဲ့ပတ်သက်တဲ့ extension တွေပေါ်ပြပေးတော့မယ်။အဲ့တော့ document ဆိုတဲ့ခေါင်းစဉ်အောက်မှာစာရစာတမ်း file ဆိုတဲ့ခေါင်းစဉ်အောက်မှာရှိတဲ့ extension တွေရှိပါတယ်။အဲ့ဒါကတော့ .txt, .rtf. txt ဆိုတာကကျတော့ရိုးရိုးတက် file ဖြစ်ပါတယ်။သူက notepad နဲ့ notepad နဲ့တင်လိုက်တဲ့ notepad software နဲ့တင်လိုက်တဲ့ file တွေက txt အနေနဲ့တင်ပါတယ်။အခု wordpad ကလည်း size software ပဲ wordpad နဲ့တင်လိုက်တဲ့ file တွေက .rtf နဲ့တင်တယ်နောက်ခု adobe file ပေါ့နော်ကျွန်တော်တို့ဖုန်းတွေမှာစာအုပ်တွေထည့်ပြီးဖတ်ကြတယ် tablet တွေမှာစာအုပ်တွေဖတ်ပြီးထည့်ကြတယ် computer တွေမှာစာအုပ်ထည့်ပြီးဖတ်ကြတယ်အဲ့တော့ဖုန်းစာအုပ်နဲ့လူတိများတဲ့ pdf စာအုပ်ပေါ့နော် pdf file အဲ့ဒါ pdf စာအုပ်နောက်ကကျတော့ microsoft word ကကျတော့တို့က doc8 နဲ့တင်တယ် excel ကကျတော့ excel နဲ့တင်တယ် powerpoint က pptx နဲ့တင်တယ် adobe page maker က pmd နဲ့တင်တယ်အဲ့ကျွန်တော်လက်တွေ့ပြပေးမယ်ပေါ့နော်လက်တွေ့ပြပေးမယ်ဆိုတော့ကျွန်တော်โอเคဒီမှာ nanda ဆိုတဲ့ folder လေးရှိတယ် nanda ဆိုတဲ့ folder လေးကိုဝင်လိုက်မယ်ဝင်လိုက်တဲ့အခါမှာဒီမှာ typing 1ဆိုပြီးမှတွေ့ရတယ်အဲ့ typing 1ကိုကျွန်တော်ကတပယ်ကင်းနဲ့ဖြည့်လိုက်တဲ့အခါမှာစာရင်းမြင်ရတယ်โอเคရပြီစာပိုင်းစာတည်ပြီစာပိုင်းမှာသူက extension ကဘာနဲ့စုံလဲတည်ချင်တဲ့အတွက်သူ့ကို right click ထောက်တယ် property နှိပ်တယ်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီမှာ typing 1ဆိုရင်မှ file name မြင်ရတယ်အမှအမျိုးအစား .txt ဆိုရင်မှမြင်ရတယ် okay အဲ့ဒါပို့ပြီးမှမမိုက်သေးဘူး detail ကိုထောက်လိုက်မယ် detail ကိုထောက်လိုက်တဲ့အခါမှာ nami name ဆိုတဲ့နေရာမှာ typing 1.txt ဆိုတာတွေ့ရတယ်အဲ့ typing 1.txt အရှိရ typing 1ဆိုတာ file name အနောက်က .txt ဆိုတာက file extension အဲ့ဆိုတာ root file ဆိုတာတည်ရပြီ okay နောက်ခုဒီမှာ typing 4 typing 4 right click ထောက်မယ် property name မယ်အဲ့မှာတော့ file name က typing 4 extension က .rtf .rtf အဲဒီ detail ကိုနှိပ်လိုက်အဲ့မှာ name ဆိုနေရာမှာ typing 4 .rtf ဆိုတာတွေ့ရအဲ့မှာ .rtf ဆိုတာ file extension ပဲသူက wordpad နဲ့တင်ထားတဲ့ file okay ဒီမှာ okay ဒီမှာ microsoft 2013ကိုတွားမယ် lesson 1 right click property နှိပ်ကြည့်မယ်အဲ့မှာ file name က lesson 1 file extension က .doc8 ဒါ microsoft word file ဆိုတာတည်ပြီဒီ detail ကိုနှိပ်လိုက်မယ်ဒီ detail ကိုနှိပ်လိုက်တဲ့အခါမှာကျွန်တော် name ကိုလိုက်ရှာမယ်ကျွန်တော်ဒီတေးကိုနေမယ်နေကိုလိုက်ရှာကြည့်မယ်နေကိုနေတဲ့နေကိုရှာကြည့်တဲ့ခါမှာကျွန်တော်လောလောဆယ်မတွေ့သေးဘူးပေါ့နော်ဒါပေမဲ့ကိစ္စမရှိဘူးအဲ့ဒါထားရတော့အဲ့တော့ဒါတွေက Microsoft Word file တွေပါသူ့ရဲ့ extension က .doc8 regulator property နှိပ်ကြည့်လိုက်အမှ general မှာတွားကြည့် typing type ဆိုတဲ့နေရာမှာ .doc8.doc8 တွေ့ရတယ်အဲ့ဒါက Microsoft okay ဒါကြရင် PowerPoint file ဒါ PowerPoint file သူ့ regulator property နှိပ်ကြည့်မယ်အဲ့ဒါကြရင်နာမည်က travel file extension က .pptx ဒီမှာမြင်နေရတဲ့ .pptx ဒါ powerpoint file okay powerpoint file လည်းရပြီ excel file လည်းရပြီ microsoft file လည်းရပြီ txt file လည်း txt file လည်းရပြီ rdf လည်းရပြီဒီကကြရင်ပြပေးမှာ pdf file ကျွန်တော် pdf file ပြပေးမယ်အဲ့တော့ကျွန်တော်စာအုပ်ထုတ်ထားတဲ့မိတ်ဆွေလို့ဝယ်ဖတ်လို့ရပါတယ်ကွန်ပျူတာအခြေခံမြန်မာလို့စာအုပ်ပေါ့နော်မြန်မာစာအုပ်ဒါကတော့ကျွန်တော်ပြပြဆိုအောင်နိုင်ငံခြားတင်တဲ့စာအုပ်တွေနိုင်ငံခြားတက္ကသိုလ်တွေမှာတင်ပေးတဲ့စာအုပ်တွေကိုကျွန်တော်ကပြန်ရေးပေးထားဖြစ်ပါတယ်ကွန်ပျူတာ basic မြန်မာပါဒီမှာပါ trusted id uni ပေါ့နော်ကျွန်တော်ရေးသားထားတဲ့စာအုပ်ပါဒါပြီးပါပြီမိတ်ဆွေတွေအနေနဲ့ဝယ်ဖတ်လို့ရပါတယ်ဒီထဲမှာလည်းကျွန်တော် file extension အကြောင်းကိုထည့်ပြီးရေးပြထားပါတယ်အဲ chapter နောက်ဆုံး chapter မှာပါပါတယ်နောက်ဆုံး chapter ဆိုတော့ကျွန်တော် chapter 6ခုပါပါတယ် chapter 6ခုအဲ့မှာ file extension ကိုတစ်ချက်ရှာမယ် chapter 9 or chapter 9ခုပါတယ်အဲ့မှာ file type of file extension နှိပ်လိုက်မယ်အဲ့ဆိုဒီမှာတွေ့ပြီ tab file text document image ပါညာဖော်ပြပေးထားတယ်အဲ့မှာ notepad ဆိုရင် txt
ဝက်ဘ်ဆိုရင် RDF Adobe Page Maker ဆိုရင် BMD Microsoft ဆို .doc8 PowerPoint ဆို .ppt8 Excel ဆို Excel PDF ဆိုရင် .pdf ပေါ့အခုလက်ရှိကျွန်တော်ဖွင့်နေတဲ့စာအုပ်က PDF PDF စာအုပ်ဖြစ်ပါတယ်အဲ့တော့ချက်ဒီစစ်ချက်လက်ကြည့်မှာဖြစ်တဲ့အတွက်သူ့ကို right click ထောက်မယ် property name မယ်အမှားဖိုင်နာမည်ကွန်ပျူတာ basis မြန်မာအမျိုးအစား .pdf အဲဒါဖုန်းစာအုပ်ပေါ့နော်ပါညာပေါ့ pdf โอเคဒါကတော့ကျွန်တော်တို့ size size နဲ့ပတ်သက်တဲ့ file တွေကိုတစ်ချက်လေ့လာ document document file တွေရဲ့ extension ကိုလေ့လာနောက်ခု audio audio စာကြောအတန်တီးတဲ့တင်ထားတဲ့ file ကိုပြောရဖြစ်ပါတယ် message ကတော့ mp3 ကိုပဲတည်တယ်တကယ်တမ်းကျတော့ audio အောက်မှာ mp3 တစ်ခုပဲရှိအောင်မဟုတ် mp3 အပြင် mp4a wmv aac ape WAV AC3 MP2 OGG M4 ARM ဆိုမှတခြားတော့အတန်ဖိုင် extension တွေလည်းရှိတယ်ဒါပေမဲ့မြန်မာနိုင်ငံမှာအသုံးများတာ MP3 ကအသုံးများတယ်အဲ့တော့ MP3 ကိုပဲတည်ကြတကယ်တမ်းကျတော့တခြင်းဖိုင်အတန်ဖိုင်နဲ့ပတ်သက်ရင် MP3 တစ်ခုရဲ့ရှိရမှာဘူးတခြား extension တွေလည်းရှိတာကိုမိတ်ဆွေတို့အနေနဲ့တည်ထားဖို့လိုအပ်တယ်အဲ့ကျွန်တော်ရဲ့ကွန်ပျူတာမှာတော့လောလောဆယ် MP3 တခြင်းပဲရှိရပြဒါကြောင့်ချက်ပြပြန်ချမ်းချမ်းနဲ့ဝင်မယ်ဒီကောက် select မှတ်မယ် right click ထောက်မယ် property နှိပ်ကြည့်မယ်အမှ type ဆိုတဲ့နေရာမှာ mp3 ဆိုတာမြင်ရတာဖြစ်ပါတယ်။ mp3 ဆိုတော့တခြင်းဖိုင်ပေါ့နော်အတန်ဖိုင်။သူ့ကိုတပည့်ကလေးနှိပ်ကြည့်လိုက်။အဲ့တော့တခြင်းတစ်ပုဒ်ဖွင့်လာလိမ့်မယ်။ဟုတ်ပြီဒါကတော့ mp3 တခြင်းဖြစ်ပါတယ်။အဲ့တော့ mp3 နဲ့ပတ်သက်ရင် audio နဲ့ပတ်သက်ရင်မိတ်ဆွေတို့တည်တာ mp3 ပါ။အဲ့တော့ mp3 အပြင်ဘာတွေပါရှိသလဲ m4a လည်းရှိရယ်WMV လည်းရှိရတယ်။တချို့ဖုန်းတွေဆိုကျွန်တော်တို့ဖုန်း recording တင်းတဲ့ဖုန်း recording လုပ်ပြီးတဲ့အခါမှာ OGG အနေနဲ့တင်းတဲ့ဖုန်းတွေလည်းရှိရတယ်။အဲ့ဖုန်းတွေလည်းကျွန်တော်မြင်ဘူးတယ်။အဲ Vivo ဖုန်းမှာပေါ့နော်။တခါ Vivo ဖုန်းမှာ OGG နဲ့တင်းတာကျွန်တော်မြင်ဘူးတယ်။အဲမိတ်ဆွေတို့ကတိထားမှာအကိအမြဒီရဲ့ file extension တွေတွေ့ခဲ့ပြီဆိုရင်အဲဒါကတော့တခြင်း file ဖြစ်တဲ့အတွက်ငါတခြင်းဖွင့်တဲ့ software နဲ့ဖွင့်ဖို့ရတယ်ဆိုတာမိတ်ဆွေတို့နဲ့နားလည်ရမှာဖြစ်ပါတယ်။အဲ့တော့ file extension အရေးကြီးရယ်အာစက်တစ်ခုကိုဖွင့်လိုက်တယ် file extension တွေတော့တွေ့နေရအဲ့ file တွေကဘာမျိုးစားမဲမသိတဲ့ခါမှာမိတ်ဆွေကဘယ် software နဲ့ဖွင့်ရမလဲဆိုတာ basic မသိတော့ဘူးအဲ့လိုမျိုးဖြစ်တတ်တယ်အဲ့လိုမျိုးမဖြစ်အောင်ကျွန်တော်ကဒီ file extension တင်ကားစာကိုတင်ကြားပေးခြင်းဖြစ်ပါတယ်မိတ်ဆွေက file တစ်ခုကိုကြည့်လိုက်မယ်ဟာ .mp3 နဲ့စုံတယ်ဟာဒါတခြင်း file ပဲတခြင်း file ဖြစ်တဲ့အတွက်တခြင်းဖွင့်တဲ့ software နဲ့ဖွင့်လိုက်ရင်ဖွင့်ပြီဟာနောက်တစ်ခုနောက်တစ် file တွေ့ရဟာ file ရဲ့ extension က AAC AAC ဆိုတော့ဒါတခြင်း file ပဲသူထဲမှာအတန်ဖိုင်ဒါဆိုအတန်တခြင်းဖွင့်တဲ့ software နဲ့ဖွင့်ရမယ်အဲဆိုရင်မိတ်ဆရာဖွင့်လိုက်အဲဆိုရင်အဲ့ file ရဲ့အတန်နေကြားရမယ်ပေါ့နော်အနောက်ခုမိတ်ဆရာကြည့်ဟာ OGG ဆိုတော့ဒါအတန်ဖိုင်ပဲအဲဆိုတခြင်းဖွင့်တဲ့ software နဲ့ဖွင့်ကြည့်လိုက်မယ်အဲအဲဆိုဖွင့်လို့ရသွားပြီ okay အဲ့ဒါ audio နောက်ကကျတော့ video file မိတ်ဆရာတို့တည်တဲ့ video file ကတော့ MP4 ကတော့လူတိုင်းတည်တယ်အဲ့တော့ video မှာလည်း MP4 တစ်ခုတည်းရှိတာမဟုတ်ဘူး video မှာလည်း MKV လည်းရှိရယ် AVI နေရှိရယ်ကျွန်တော်တို့အရင်ခေတ်တုန်းကမြန်မာနိုင်ငံမှာတုံးခဲတဲ့ offset တွေခွေထည့်ပြီးတုံးရတဲ့ offset တွေခွေထည့်ပြီးတုံးရတဲ့ offset မှာဗီဒီယိုတွေရှိရဲ့အဲ့ဗီဒီယိုက extension ကဘာဖြစ်ရလဲဆိုတော့ AVI ဖြစ်ရတယ် AVI ဖြစ်မှအဲ့ခွေထည့်ရဗီဒီယိုရဲ့ extension က AVI ဖြစ်မှ offset မှာဖွင့်ကြည့်လို့ရတာပေါ့နော်အဲ့လိုမျိုးနောက် MOV လည်းရှိရဲ့ WEVI လည်းရှိရဲ့ WMV လည်းရှိရဲ့ MPG လည်းရှိရဲ့ VOV လည်းရှိရဲ့ DVD ခွေတွေဆိုသူ့ extension က .vov နဲ့တိန်းတယ်တခါတလေကြာရင်အဲ AVI နဲ့တိန်းတယ်ဘလုတ်ခွေတွေမှာလဲဆိုရင်ကျွန်တော်တို့ဟိုမျိုးပေါ့နော်တခွေ900နဲ့ဝယ်ရတဲ့တချင်းခွေရှိတယ်အဲ့တချင်းခွေထဲမှာရှိရဲ့ video file ရဲ့ extension AVI ပါကျွန်တော်တို့မျိုး6ကားသွဲဇက်ကားတွေဝယ်ရင်သူ့ရဲ့ file extension က .vov ပါဒါလည်းမိတ်ဆွေတို့ကတည်ထားဖို့လိုအပ်တယ်အဲ့တစ်ချက်သွားပြီးလေ့လာကြည့်အောင် video ဆက်သွားလေ့လာမယ် DPC ဖွင့်မယ် download လေးတစ်ချက်သွားကြည့်မယ်အဲ့မှာ video တစ်ပုဒ်ရှိရဲ့သူ့ right click ထောက်မယ် property နှိပ်လိုက်မယ်အဲ့တစ်ချက်ရှိတဲ့တူအကျောပါလဲဆိုတော့ MP4 video မျိုးစားMP4 video မျိုးစား okay သူ့ကိုဖွင့်ကြည့်ရအောင် double click နှိပ်လိုက်မယ်အဲ့တော့ video ဖွင့်လာလိုက်မယ် okay အဲ့ဒါ video ဖွင့်သွားပြီနောက်တဲ့ video တော့ share ကြည့်အောင်အဲ e ထဲမှာရှိတော့ e ထဲက upper bottom ထဲမှာရှိတော့အဲ့မှာဒီမှာ align walker တွေ့ရတယ် align walker ကို right click ထောက်မယ် property နှိပ်မယ်အဲ့မှာသူက mpg file မျိုးစားအဲ့တော့ MPG file အမျိုးအစားတွေ့ရတယ်မှာ MPG file အမျိုးအစားအဲ့တော့သူ့ကိုဖွင့်လိုက်ရင်တော့အဲနည်းနည်း copyright တော့နည်းနည်းညှိလိုက်မယ်ဖွင့်ကြည့်လိုက်မယ်အာသူကဒီ software နဲ့ဖွင့်လို့မရလို့သူပြောနေအဲ့တော့ VRC နဲ့ဖွင့်ရမှာသူ့ကို right click ထောက် open with connect open with connect VRC ကိုနှိပ်အဲ့ဆိုရင်
တခြင်းပွင့်လာလိမ့်မယ်အဲ့ပါရပြီနောက်တစ်ခုနောက်တဲ့ဗီဒီယိုတစ်ပုဒ်ရှိအောင်မယ်ဒီကောင်ဒီမှာ regulator property နဲ့သူကြတော့ VOB အမျိုးအစား VOB အမျိုးအစားဗီဒီယို VOB မျိုးအစား file ပေါ့နော်သူကလည်း regulate open with VSC နဲ့ဖွင့်ရမယ်အဲ့မှာရပြီပေါ့နော်โอเคဒါတော့ဗီဒီယိုတွေအဓိကပြောတော့အခုဒီမှာဒါလည်းဗီဒီယိုပဲ right click top property နေကြည့် mp4 video အဲအဲ့တော့ဒါကဗီဒီယို file မျိုးစားတယ်ဗီဒီယို file မျိုးစားမှာလည်း mp4 တစ်ခုတည်းရှိရမှာမဟုတ်ဘူး mp4 အပြင် mkv avi mov iphone နဲ့ ipad တွေဆိုရင် तू က iphone နဲ့ဗီဒီယိုရိုက်လိုက်မယ်ဆိုရင် तू က mov အနေနဲ့တင်းတယ် ipad နဲ့ဗီဒီယိုရိုက်လိုက်မယ်ဆိုတော့ तू က mov အနေနဲ့တင်းတယ်အဲ့တော့ကျွန်တော်တို့ Android phone တွေကဒီ MOV တွေကိုဖတ်မဖတ်ပေးနိုင်ဘူးအဲ့တော့ MOV ကိုမဖတ်ပေးနိုင်တဲ့အတွက်ကျွန်တော် Android phone တွေမှာဘာ software ထည့်ရလဲဆိုတော့ MX player ဆိုတဲ့ software ကိုထည့်ရတယ်အဲ့ခါကျမှ video တွေကြည့်လို့ရနောက်ခု double double ဆိုလဲဒါ extension တွေအများကြီးရှိတယ် double ဆိုလဲ extension တွေရှိတယ် PNG ရှိမယ် JPG ရှိမယ် JPEG ရှိမယ် GIF ရှိမယ် WEB tag icon ဆိုရင် ICO ပေါ့နော်ပြီးရင် TIFF တွေရှိမယ်ဒါ double file extension တွေပါတစ်ချက်သွားလေ့လာရအောင်အဲ့တော့ disk PC ဖွင့်မယ် picture လဲတွားမယ်အဲ့မှာဒီဓာတ်ပုံတစ်ပုံ right click ထောက်မယ် property နှိပ်ကြည့်လိုက်မယ်အဲ့မှာ png ဆိုတာမြင်ရတယ်အဲ့ဒါဆို png file ပေါ့နော် rpng file okay ကျွန်တော်ဒီရဲ့ simple ထဲကိုတွားမယ် right click ထောက်မယ် property နှိပ်မယ်အဲ့ဒါဆိုအဲ့မှာ jpg ဆိုတာမြင်ရတယ် jpg file ဓာတ်ပုံပေါ့နော်အဲ့တော့ဓာတ်ပုံနဲ့ပတ်တိုင်ရင်လဲ file extension တွေအများကြီးရှိတယ်မိတ်ဆွေတို့အဲ့ဒါကိုတည်ထားဖို့လိုအပ်တယ်အဲ့ခါကျမှfile extension မြည်နားမလည်ဘူးကွာမဖွင့်ဘူးကွာဆိုရင်တော့မတိပဲနေမှာပေါ့ဒါဆိုဒီမှာကြည့် JPG အမျိုးစား JPG အမျိုးစားအဲ့တော့ဖုန်းထဲမှာလည်းမိတ်ဆွေရဲ့ဓာတ်ပုံတွေကိုအတိတ်စိတ်ချက်လက်ကြည့်လို့ရပါတယ်တစ်ချက်ကြည့်ကြည့်ပါငါဖုန်းထဲရိုက်လိုက်ရင် JPG နဲ့တိုင်းတာလား JPG JPEG နဲ့တိုင်းတာလားအဲ့ဒါ ये တစ်ချက်လေ့လာကြည့်ပေါ့နော်အဲ့ဓာတ်ပုံနဲ့ပတ်တိုင်ရှိတဲ့ extension က PNG JPG JPEG GIF WEB tag ICO TIFF ပေါ့နော်โอเควิดีโอเนี่ยปัดตั้งอย่างจ้ะรอ MP4 ใช่มั้ย MKV AVI MOV WEB MWV MPG VOB FLV อะไรชื่อตะชิ้นไฟล์เนี่ยปัดตั้ง MP3 M4A WMV AAC APE WAV AC3 MP2 OGG อะไรชื่อ document เนี่ยปัดตั้งอย่างเนาะ THD RDF PDF DOCA XSA PPTA PMD อะไรชื่ออะเราไม่สรุปว่าน้าเลยโพโลดတယ်အဲ့ဒီအရေးဟာကျွန်တော်ရဲ့ဒီကွန်ပျူတာအခြေခံစာအုပ်ထဲမှာလည်းကျွန်တော်ဖော်ပြပေးထားတယ်ပေါ့နော်ကွန်ပျူတာအခြေခံစာအုပ်ဟုတ်ပြီကွန်ပျူတာအခြေခံစာအုပ်နောက်တစ်ခုအနေနဲ့ format factory software ဖွင့်လိုက်အဲ format factory software မှာဆိုရင် तू ကဒီမှာ file extension တွေမြင်ရမှာဓာတ်ပုံဆိုရင် WEB JPG PNG ICO PPM GIF DIFF TAG အဲ့ဒါမြင်ရတယ် audio ဆိုအတန်ဖိုင်အတန်ဖိုင်နဲ့ပတ်တိုက်ပြီဆို MP3 WMA M4A အဲ့မှာအစားရှိတဲ့ပြည့်တော့ပေါ်ပြထားတယ်ဗီဒီယိုနဲ့ပတ်သက်တဲ့ဆိုလဲဒါမှာ MKV MP4 WEBM အဲ့မှာ AVI နေပါပေါ်ပြပေးထားတယ် document နဲ့ပတ်သက်ရင်အဲ့မှာ PDF တွေရှိမယ် TXT တွေရှိမယ် DOCA တွေအဲ့မှာရှိမယ်အော်ဒီပြတင်ကန်းစာဒီလောက်ပါပဲအဓိကတင်ကြားပေးထားတာကွန်ပျူတာမှာ file extension တွေကိုလေ့လာတာဖြစ်ပါတယ်file မျိုးစားတနည်းအားဖြင့် file extension ကိုကြည့်ပြီးမှအဲ့တော့ file extension ကဘာမှရှိလဲဆိုတော့ file name ရဲ့အနောက်မှာရှိတယ် file name ရဲ့ file name ရဲ့အနောက်မှာ dot ဆိုပြီးမှပေါ်ပြထားတယ် file name ရဲ့အနောက်မှာ dot txt လို့ pdf ပေါ့နော်အစားရှိတဲ့ဖြစ်အဲ့ဗီဒီယိုကစားတည်တော့ပါ